ဆိုင်ပြိုးရေးမွေးမြူရေးနဲ့ဆယ်များဝင်ကြီးဌာနဆယ်များနဲ့ရေးအသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကပြည်တော်စုနယ်မြေနေပြည်တော်မှာထိန်းသိမ်းထားတဲ့ရေလောင်တမန်နဲ့ရေရင်တမန်စုစုပေါင်း12ခုရှိရာဒီကနေ့ဒီဇင်ဘာလ3ရက်နေ့မှာကံရည်ပြည့်အမှတ်ချက်ကျော်လွန်ပြီးရေကျော်စီစဉ်နေတဲ့ရေလောင်တမန်မရှိကြောင်းသိရှိရပါတယ်။အဆိုပါရေလောင်တမန်များရဲ့ကြံ့ခိုင်မှုအခြေအနေမှာကောင်းမွန်လျက်